ကဲတရားတော်မြတ်ကိုမနာကြားကြသေးပြီမိမိတို့ဘုရားတရားတန်ခါယတနာမြတ်သုံးပါးတို့ကိုလက်အုပ်ချီမိုးရှိခိုးပြီးကြရောပေါ့ဒီဒီတကအတကငါးပါးရှစ်ပါးစသည်အဖြစ်နဲ့တရဏဂုံတိလာတွေဆောက်တည်ပြီးကြရောပေါ့ သန္တနာရုံနဲ့2982ခုနှစ်ကောဇာတက္ကသိုလ်ထောင့်362ရက်2029ခုနှစ်ဥရုဝတ္တန္တမောဥတုမောတွင်ကာလ2022ရက်2029ခုနှစ်စတလပိုင်းနိုဝင်ဘာလ27ရက်ဇာနာပရိနိညအတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါဠိကုန်းကြီး ဆွေတော်မြတ်စီဒီအပီပီဆိုင်ရာထေရဝါဒဗုဒ္ဓသာနာပြုတက္ကသိုလ်ကြီးအတွင်မှာစီရင်ကျင့်ပါတဲ့ဗျာပွဲပေါ်နေဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင့်ဖြင့်လေ့လာခြင်းအပိုင်း240ခွန်ရောက်သွားပြီ။အဲတရားပွဲကြီးကိုဘုရားရှင်ကိုတော်မြတ်ကြီးအားနမောတတအစခြည်တဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့ 3 ချိန်3ကောင်းလက်အုပ်ချီမိုးရှိခိုးပြီးတော့ဖွင့်လိုက်စမ်းလိုက်ကြရအောင်။နမောတတ္တဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတံနမောတတ္တဗဂဝါတောအရဟတောသမ္မာတံဗုဒ္ဓတံ တာဒုတာဒုတာဒု တွေ့မိဘိက္ခူတမဝိဇ္ဇံပါတိယတဲ့ဝိဇ္ဇံပါတိယတရား2မျိုးရှိတယ်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းလို့အမိပေးတာကကတမထဘာဝနာဝိပဿနာဘာဝနာလို့ဘုန်းတော်ကြီးမြတ်စွာဘုရား2မျိုးဟောထားတော်မူခဲ့လို့ တွေ့မိဘိက္ခူတမဝိဇ္ဇံပါတိယပေါ့တမထဘာဝနာနဲ့ဝိပဿနာဘာဝနာတမထဘာဝနာဆိုတာဘယ်လိုဘယ်လိုဝိပဿနာဆိုတာဘယ်လိုဘယ်လိုထိုက်တယ်လို့တော့သိလာပြီပေါ့တယ်ဒါပေမဲ့ဒီတမထဘာဝနာဝိပဿနာဘာဝနာနှစ်မျိုးခဏထားပါဦးဘာဝနာတစ်မျိုးတည်းအကြောင်းကိုပဲပြောရင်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 နဲ့ ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတဲ့အတိုင်းလေ့လာခြင်းဘလို့မကုံနိုင်ဘူးလीမနေ့ကပြောခဲ့သလိုဓမ္မခန္ဓာပေါင်း8000တိတောင်အရေးအတွက်တွေကတရားအစုတွေအစုတွေကများမြောင်တာကတမျိုးညာနဲ့မိမိတို့ကနှလုံးသွင်းကြည့်လို့ရှိရင်ညာနဲ့ထောက်ဆကြည့်လို့ဘလို့မှကိုညာဆိုတာတိုးွားတဲ့အလေရှိတယ်လို့တွေ့ရင်ညာတိုးွားတိုးွားလို့ညာကြီးတဲ့သူတွေဒီပင်ရင် ဖျားရှင်ရဲ့တပ္ပညုတညံတော်ကြီးဖိမိမှာတော့ဖျားရှင်ကိုတော်မြတ်ကြီးရဲ့တပ္ပညံတော်တပ္ပညုတညံတော်ကြီးနဲ့ဟောတော်မူခဲ့တဲ့တရားတော်တွေကိုပဲထောက်လို့မိမှာတော့စဉ်းစားကြအောင်စဉ်းစားမဆုံးနိုင်အောင်ထိအနှစ်သာရာဒီသိစရာဒီအများကြီးရှိသေးတယ်။တွေ့မိဘိက္ခွေတမဝိဇ္ဇံဘာဂိယဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းဆိုတော့ ပညာရလို့ပြောလိုက်ရင်ပညာနဲ့လေ့လာတာပညာနဲ့ဆိုင်တဲ့အကြောင်းအရာလေးအကြောင်းအရာလေးအမင်္ဂလောကကြီးတစ်ခုလုံးဟာဘုရားရှင်ကိုတော်မြတ်ကြီးဒီပင်ပညာဉာဏ်နဲ့လေ့လာကြည့်တော့လောကကြီးကတစ်ခုလုံးဟာဒုက္ခသစ္စာတွေဒုက္ခသစ္စာတွေတရှိလေဒုက္ခသစ္စာသမဲ့လေဒုက္ခသစ္စာကြောင့်မြတ်ဆုံးမြတ်အာယုအိုးအကျိုးပေးဖြစ်နေတဲ့34ပုံ လောကီနဲ့ဆက်တဲ့ယုံနံဓမ္မသင်္ခါရအလုံးဟာဒုက္ခသစ္စာပဲ။ဒါပညာရအမြင်နဲ့လေ့လာလို့လေ။ဟိုတနေ့ကပြောခဲ့သလိုပဲမေကွန်တစ်ခုမှအဖြေဒီကအများကြီးရှိတယ်။အဖြေတစ်ခုကလည်းပဲမေကွန်အများကြီးကိုလွှမ်းမိုးပြီးတော့ဖြေနိုင်တဲ့ဒီအဖြေတစ်ခုကပဲ။အဲဒါလေးတွေလည်းပညာရအမြင်နဲ့လေ့လာမှသိရတာပေါ့လေ။ ခုလိုပဲတလောကလုံးကိုချုပ်ကြည့်လိုက်ရင်ဒုက္ခသစ္စာကြီးပဲဆိုပြီးသွားဘယ်အကြောင်းရဘယ်အကြောင်းရလောကနဲ့ဆက်သမျှလောကီနဲ့ဆက်သမျှတွေဟာဒုက္ခဆင်းရဲအဲအဲ့လိုပြောပြန်တော့လောကကြီးကိုမကောင်းမြင်တဲ့ဝါဒကြီးလို့ဒီလိုသတ်မှတ်ကြရင်တော့လေပဲသူတို့သတ်မှတ်တာလေတကယ်တမ်းဟုတ်မှာမဟုတ်တာ
မကောင်းမြင်တဲ့ဝါဒမှမဟုတ်တာအမှန်တိုင်းမြင်တဲ့ဝါဒအမှန်တိုင်းသိတဲ့ဝါဒအမှန်တိုင်းသိတာအောင်ဆုံးမှပြီးလို့အမှန်တိုင်းသိစီသိနိုင်သိလာတာဒါပညာပါပဲလောကကြီးတစ်ခုလုံးကိုဒုက္ခပင်းနေတာဘယ်သူလဲတဏ္ဏသမုဒယတစ္ဆာဒါလည်းပဲသိဖို့မလိုဘူးလေအဲ့ဒါလိုမျိုးသိအောင်ငါပညာဉာဏ်တို့ဘာမှရမယ်မကတစ္ဆာ ဒါကြတော့မေဂတ္တဆံလို့နာမလည်အောင်ပညာဉာဏ်ဆိုတာအကောင်းရမယ်တူဝမ်းရမယ်လို့လူတွေကသိလာတယ်။ဒီလိုနဲ့သစ္စာဆိုတာတော့ထားပါလေဒီလိုနဲ့သစ္စာဆိုတာသူလိုကိုယ်လိုတာမှန်လူတွေအတွက်သဘောကျစရာမဖြစ်နိုင်။သဘောကျစရာမဖြစ်နိုင်။ခဏိစလေးတပုတ်ရေးနေတော့ပေါ်သေးတယ်။ဘုရားရှင်ကတော့မြတ်ကြီးခေါ်ထားတာယထတ္တမ။ဒုရမ ဒုရမဘောနိဗ္ဗာန်မှာအပေါင်းသိမ်းမရှိဘူးအပေါင်းသိမ်းမဲ့တဲ့သူနိဗ္ဗာန်ကိုတွားခြင်းသိမ်းမရှိဘူးလေနိဗ္ဗာန်မှာကိရိတာမရှိဘူးကိရိတာမဲ့တဲ့သူနိဗ္ဗာန်တွားခြင်းသိမ်းမရှိဘူးကိရိတာခိုင်းတာပဲလိုက်လုံနေတဲ့သူနိဗ္ဗာန်ဘယ်လို့မှတွားခြင်းသိမ်းမရှိဘူး ယုံနဲ့ဓမ္မသင်္ခါရလုံးကတစ်ခုခုရှိခြင်းသဘောကျနှစ်သက်နေတယ်ရှိတာကိုသဘောကျနှစ်သက်နေဘယ်လို့မှနိဗ္ဗာန်တော့မရအောင်နိဗ္ဗာန်မှာအဲ့ဒါတွေရှိမှမရှိဘူးဒါကြောင့်ပုထုဇဉ်လူဖြစ်လူဟာလူနာလူထိုင်လူရိုက်လူပလချံလူဘာမှမဟုတ်တဲ့သူတွေကတော့နိဗ္ဗာန်ကိုမက်စီယာတတ်မိုးထားစရာနှစ်သက်စရာမြတ်လို့စရာပြောစရာလို့ဘယ်မြင်မှာတော့လို့စာလေးတစ်ချောင်းရေးခဲ့တယ်ဆိုတော့ ดังนั้นญาติเจ้าหลูပြောတာပါနိဗ္ဗာန်ဆိုတော့လူတိုင်းပဲကြိုက်မှာเนาะနိဗ္ဗာန်ကိုလူတိုင်းမကြိုက်တော့လဲပဲခုခိခုခါကပညာဆိုရင်တော့ကြိုက်ကြတယ်ပညာဆိုတော့လူတယ်အသိဉာဏ်ပညာလူတယ်ဗာအိုက်တီခစ်တို့ဘာတို့နေပညာခစ်တို့ပြောကြတဲ့အပေါ်မှာပညာဆိုရင်တော့ဒါတို့လူငယ်တွေလည်းတန်ဖိုးထားကြပညာဆိုတော့ရှိကိုရှိရမှာဆိုတော့ဒီထဲမှာတော့မှတချို့ကရှိသေးတယ် ခုန်ကြီးတွေဟောတဲ့တရားကပညာနဲ့လူလုံးကပညာနဲ့ဘာဆိုင်မဟုတ်กว่าလို့ယူဆတဲ့လူတွေရှိတယ်ယူဆတဲ့လူတွေရှိတယ်အေပိုလီအိန္ဒိယထွက်တဲ့တရားဘရာဇီးယထွက်တဲ့တရားမြန်မာပြည်ထွက်တဲ့တရားမတူဘူးလားလို့မေးပလို့ပြောကိုလုံးကတော့ချိုတာကြီးပဲလေကိုလုံးကတော့ချိုတာကြီးပဲကြံကနေလှုပ်တဲ့တရားဆိုပါလို့ ပညာဟာတူတူကြီးပဲအခုပညာရမြင်တဲ့လေးလာတယ်ဆိုတော့ဒီယုတ်ဒီနံဒီခန္ဓာတွေကိုလေးလာဖို့ဒီယုတ်ကိုမြင်ဖို့ဒီနံကိုမြင်ဖို့ဆိုတာလည်းပညာပဲအစဉ်တန်းအမျိုးစားသောကွာရင်ကွာမယ်ပညာတော့ပညာပဲလीအတရားဖြူတယ်ကွာညူတယ်ကွာဘာဖြစ်တယ်ကွာညာဖြစ်ချူတာချူတာပဲဆိုတာမျိုးလို့ပေါ့အေးပညာကိုတချို့ထင်ထားတာက ဒီဖျံခိုးတဲ့တရားတော်ဒီလောကကြီးကိုဒုက္ခသစ္စာလို့မြင်တဲ့အသိဉာဏ်ဟာဒီလူတွေသိနေတဲ့ပညာဉာဏ်နဲ့ဘလို့ဆက်ဆက်မလဲပေါ့တခြားသိပါပဲလို့ယူဆတာရှိတယ်လीတမန်တော်စွန့်အားခြင်းတော့ကွာတာတော့ဟုတ်တယ်ဒါမှမသိတာတော့သိတတ်တဲ့သဘောကြီးပဲနောက်ပြီးတော့လည်းတရားလည်းပဲတို့မေတော်ကြီးပြောသလိုမဒါရဲ့တရားများ ကိုယ်ထဲမှာရှိရတဲ့အနေလို့ပြောသွားတာမျိုးပေါ့။တော့လောကကြီးကိုမျက်လုံးဖွင့်ပြီးကြည့်တတ်ရင်တရားဆိုတာကဒီလိုနဲ့ပဲတရားရသွားကြတဲ့သူတော်ကောင်းတွေများကြီးပါ။လောကကြီးတွေမှာနေပြီးတော့ပဲလောကကြီးကိုမျက်စိဖွင့်ကြည့်လို့ပဲ။ဉာဏ်မျက်စိဖွင့်ကြည့်လို့မြင်သွားကြလား။ဒွေမိဘိက္ခူရဓမ္မဝိဇ္ဇပါကိယတဲ့။ဝိဇ္ဇပါကိယတရားနှစ်မျိုးရှိတယ်။တမထဘာဝနာ၊ဝိပဿနာဘာဝနာ။စိတ်တဘာဝနာ
Loka irima si gongne lulu lu yarabe. Loka ima nyang gongne lulu lu yarabe. Loka isura go de chan kana tava ungwe. Aku ku damesani beku, damesani ni beku, beku, damabra lega. Yosa bobe, bemese de wapisado na pamosadi, and na pamisadi. Toman lokan papa di abamu doa sandima.
နောက်ကဥပမာကိုတော့မဟုတ်ခဲ့ရနိုင်ပါဘူးဒီအရှင်မြတ်ကြီးရဲ့ဝုထုကြောင့်လည်းအားလုံးသိပြီးသားကြီးပဲအားလုံးသိပြီးသားကြီးဆိုတဲ့နေရာမှာခမုံးဆန္ဒတော့ပြန်ပြောခြင်းနဲ့အကုန်ဣတိမယေပြန်ပြောခြင်းနဲ့မဟုတ်ဘူးဒါပေမဲ့သူ့နေရာလေးနဲ့သူသဘောကျတဲ့ဟာလေးလေအရှင်မြတ်ကအမြဲတမ်းလိုလိုကျွဲ့စီလဲတယ်ဟုတ်တယ်နော်အရှင်မြတ်ကအမြဲတမ်းလိုလိုကျွဲ့စီလဲတယ် ကိုတပြည့်စီလဲကုသိုလ်ဆိုပြီးတော့တပြည့်စီလဲဝေယဝဆန်လုံရင်းလုံရင်းကနေပြီးတော့တပြည့်စီလဲတဲ့အလောက်ကဒါလျင်ဆိုပြီးတော့သူ့အပေါ်သဘောကျနှက်သက်ပြီးတန်ဖိုးထားတယ်အဲ့တော့တခြားအလုပ်တွေကိုသိတဲ့သဘောမကျတန်ဖိုးမထားတတ်တော့ဘူးနောက်တစ်ခုကလည်းပဲကိုတပြည့်စီလဲတာငါမငါဆိုတာဖြစ်တဲ့အချိန်တပြည့်စီမလဲတဲ့သူသိကြည့်မရတော့ဘူးဒါစိတ်ကလေးဖြစ်ပုံလေးတွေပြောခဲ့သေးတယ်လေ ဒါစိတ်ကလေးဖြစ်ပုံလေးတွေပြောခဲ့သေးတယ်လေဓမ္မစာထဲမှာကတော့ဗာလေးပြောအရှင်မြတ်ကြီးကနေညမပြအနေမအညာမှာတပြည့်စီလဲတယ်တပြည့်စီလဲရင်းနဲ့အရှင်ရေဝရမထေမြတ်ကျောင်းသားရောက်တဲ့အရှင်မြတ်ကတရားနှလုံးသွေးနေတယ်ကြည်စမ်းမအောင်သရဟတရားရှိလို့လူထားတဲ့တက္ကະဓမ္မတရေဆွန်းစားပြီးပြင်းနေလိုက်တာလို့ပုဒ္ဓပုဒ္ဓပြောတယ်အဲ့ဒီကြတော့အရှင်ရေဝရမထေမြတ်ကြီးကငါရှင်လာအောင်ခေါ်လိုက်တယ်လ
มันน่ะมันชินพระสุยีตั้วฉุเลยเปลี่ยนล่ะเปลี่ยนน่ะတော့มาတပည့်စီးလေးတွေဆိုတော့မလဲနဲ့မဟုတ်ဘူးသူ့အချိန်နဲ့သူလဲမနေ့စောစောလဲမလားညနေဆောင်လဲမလားပေါ့ကို့အတွက်လဲကိုပိုင်အခွင့်အရေးအနေနဲ့ကို့လုံးတင်တာလေးလဲလုတ်အိုးလုတ်ဖို့ရလဲနီးပေးလိုက်တယ်30နှစ်ကိုထတာကမ္မထာနီးပေးလိုက်တယ်ခရယဝရနီးပေးလိုက်တယ်နှစ်မျိုး ကြောက်ရဟနာဖြစ်သွားတယ်။ဒါဖြစ်ရလေအကြောင်းလေးပဲလေ။ဒီဖြစ်ရအကြောင်းလေးကိုဖုံဖုံတို့သေချာစဉ်းစားကြည့်တော့ကိုယ်ကိုပွတ်ပွတ်ပြောစိတ်ဆိုးနေတဲ့သူကိုငါဆင်လာအောင်လို့ခေါ်တယ်။ဟိုကလာတယ်။မလာဘူးဆိုရင်ဟုတ်တယ်ဖုံလား။လာတယ်မလာဘူးဆိုရင် အခုလာတယ်လာပြီးတော့မှမင်းအရှင်ဖျားတပည့်တော်ကိုပွတ်ပွတ်ပြောနေသလားလို့မပြောဘူးရေသွားချိုလိုက်အောင်ခုမင်းလာပါအရှင်ဖျားပြောတယ်အာမချိုတော့ပါဘူးပြောကိုအရှင်ဖျားပြောကိုတော့ပြောပါညာနဲ့ဆိုရင်လည်းပြည့်ပြည့်ပြစ်တာပဲလေအဲ့လိုပြောလိုက်တော့မင်းလာပါအရှင်ဖျားဆိုရေသွားချိုတယ်ပြန်လာခဲ့အောင်ဆိုလာသေးတယ်ဖမီးဒီအရှင်မြတ်ကြီးဟာ အဲ့ဒီပဲမရှိဘဲနဲ့တော့မပြောဘူးလေအဲ့ဒီပဲမရှိဘဲနဲ့တော့မခေါ်ဘူးလေစိတ်ထဲမှာဘယ်လိုများနှလုံးသွင်းတော့မူတလဲပေါ့ကိုယ်ကိုပွတ်ပွတ်အပြစ်ပြောတဲ့ကိစ္စကိုလက်မကြည့်ပဲမနေဘူးလေမပြောပဲမနေဘူးပြောပြန်တော့လဲခေါ်တယ်ချက်ချင်းလဲမပြောဘူးဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာခြင်းဆိုတာ ဘာဝနာတွေကိုပညာနဲ့လေ့လာပြီးတော့ဘလို့အားထုတ်ရမလဲလို့သိအောင်လို့ခဏလေးအဲ့လိုလေးပဲအရင်နည်းနည်းလေးတစ်ချက်တစ်ချက်တော့မှတ်ထားလိုက်ပေါ့ဒါတို့ကိုဖြစ်စီခြင်းနဲ့ဒါတို့လူငယ်တွေကိုဖြစ်စီခြင်းလာလာမေးတဲ့ခုတန်းနှစ်ကောင်သူတို့ဘာလို့ငန်းလုံးကမလဲဘလို့ကြီးမောင်းလောက်ကမလဲဘလို့လုံးဝမလဲဘာလဲဂရက်ဖစ်ဒီဇိုင်းဆွဲတာတောင်လာပြနှစ်ပုံပြတော့နှစ်ပုံလုံးပြင်ပေးလိုက်တယ်
ပညာကိုပြောချင်တာပါဒါတော့စဉ်းစားကြည့်အဲ့ဒီဝနာစဘာလနာဒီပါဠိမသိရင်ဒီဒါမှမဟုတ်ရာပိသားတိပိသားကြီးပါလူမိုက်ကိုမပေါင်းနဲ့ဒီမြန်မာစကားတော့သိတယ်လူမိုက်ဆိုရင်ရှောင်းတွေးလွဲလို့မမီပွဲနဲ့ခင်းအောင်နေဒါတွေလည်းသိတာပဲ
ยูยูบิ้วยลูไม้มาป้องเนี่ยหุล่ะลูไม้มาป้องเนี่ยสุดะสึกะลงตาตะคอกไปจ๋าเลยตะคอกไปจ๋าเลยเนาะทักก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 ะมะจ๋าหิงนานนี้มาล่ะเมโกนี่บ่อล่ะมาล่ะหุล่ะลูไม้มาป้องเนี่ยลูไม้มาป้องเนี่ยลูไม้มาป้องเนี่ย ตารู้จาผู้บ่าเด้เสี่ยรอตะบ่าเสี่ยรออีตะบ่าบดุลาละดาเว้ซုံมาดาเว้ซုံมาดาตะเกิดอะซုံมากองกูหลูจีนเนี่ยปกโกหาหลูไม้มาป้องเนี่ยหลูไม้มาป้องเนี่ยหลูไม้มาป้องเนี่ยอีเว้ซုံมาขันยาอีตะนี้เปี่ยวมาซอยหลูไม้มาป้องเนี่ยสุดากูเว้กูนาเด้อ่ะทักกะทักกะจ้าบ่ามายดามันบ่ฮู้หยังตะคาเว้จ้าผู้ปิ๊ดกูอ่ะกูหลูไม้มาป้องเนี่ยหลูไม้มาป้องเนี่ย กว่ากูสิทธิ์แท้อ่ะยุบบาหมายหิงดามันไม่กูเนี่ยสิทธิ์เนี่ยซึ้งซ้าบาหมายหิงหลูไม้มาป้องเนี่ยสรุปหลูไม้สรุปบลุหาอีเลยหลูวัดสรุปอ่ะเนี่ยเมลาเมหุล่ะมาป้องเนี่ยสรุปอ่ะป้องตีนเนี่ยสรุปบลุหาမျိုးเลยเอ้อน่ะกูไม่ลุ้งเนี่ยสรุปบลุหาမျိုးเลย လူမိုက်ဆိုတာဘသူလဲပေါင်းသိနေဆိုတာဘလို့လဲလူမိုက်ကိုမပေါင်းနေဆိုတာဘလို့လဲလူမိုက်ပေါင်းရင်ဘာဖြစ်မလဲမပေါင်းရင်ဘာဖြစ်မလဲအလူလူနေရင်ကိုကိုယ့်ရဲ့စိတ်ထဲမှာတီးလို့တဲ့စိတ်ထဲပေါ်လာတယ်ကိုမေးခွန်းကိုမေးပြီးတော့ကိုယ့်ကိုဖြေခြင်းလားဟုတ်လား ဒါနမတရားဆိုတာထက်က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 နာပါလို့မပြောလို့ဘူးကိုတရားနာကျင်တာမနာကျင်နေတကယ်ခက်ရှင်ရတဘောဒါပေမဲ့တခါနာပြီးတော့နောက်တခါနာတခါနာပြီးတော့နောက်တခါနာရင်ဒီတနာကြီးထဲမှာမှတ်မိတာမှတ်မိတာတွေမှတ်မိတာတွေမှတ်မိလာတယ်ဆိုတဲ့အကျိုးခဏထားအောင်ဒီလူမိတ်မပေါင်းနဲ့လူမိတ်မပေါင်းနဲ့လူမိတ်မပေါင်းနဲ့ဆိုတာကိုလူမိတ်မပေါင်းနဲ့ဘာလို့ပြောတာလဲဒီပုဂ္ဂိုလ်ကြီးက ဖះပြောတဲ့ဆိုရင်ဒီဖះချင်ရမလို့ပြောတာလေလူမိုက်ဆိုတာဘာလဲဘသူလဲလူမိုက်ကိုပေါင်းနေဆိုတာဘလို့လဲဘလို့ပေါင်းတာလေမပေါင်းနေဆိုတော့ဘလို့မပေါင်းရမှာလေလူမိုက်ဆိုတာဒီလိုလို့လည်းသိနိုင်အဲ့ဒီလူမိုက်ကဘလို့လို့ဖြစ်လာတာလေဝိုင်းလို့ဟောင်းလို့ဝတ်တို့ဘာလို့ဖြစ်လာတာပေါ့ကွာဟူးလို့ဟုတ်တယ်မလား ဒါအင်္ဂလိပ်လိုထည့်ပြောလိုက်တာတန်းတို့လူငယ်ပြီအတွက်ဘုံမမကြည့်ပါဒွေမေဘိတ်ခွေတမဝိသဘာကြီးရနေပဲအပိုင်းနဲ့ရလေးစက်ခွန်ရောက်နေတခုခုကိုထက်ကလက်ခလုတ်တာဟာအဆုံးမကိုထက်ကထက်ကနားထောင်တာဟာမကြည့်မနဲ့ဒေါသဖြစ်ရင်တော့လေမကြည့်မနဲ့ဒေါသတွေထက်ကထက်ပြန်မပေါ့ จีจีนั่นๆเนี่ยกูเน่ๆตะๆน้าท่องยินเน่ๆตะๆจีจีนั่นๆเน่ๆตะๆน้าท่องยินเนี่ยกูบาเลยบลูเลยบลูเลยบาเลยบาเลยบลูเลยกูมีกุ้งกูมีบีกั่วกูผีดัดละเด้ออะนั่นกูเป้ตุตะเมยัญญานลูขอมะล่ะสิกนาเมยัญญานลูขอมะล่ะบาวนาเมยัญญานน่ะผิดสีไหนเนี่ยญานลูขอมะล่ะใจตะลูขอลี အခုဘုန်းဘုန်းတို့ဗုဒ္ဓဘာသာဝင်သူတော်စင်တွေဟာဗုဒ္ဓဘာသာဝင်တွေဟာများသောအားဖြင့်လို့ပြောရမှာပေါ့အတိတ်ဆိုတာရှိတယ်ပစ္စုပန်ရှိတယ်နိဗ္ဗာန်မရောက်သေးနောက်အနာဂတ်ကိုတွားရမှာပစ္စုပန်ရှိတယ်အတိတ်တွေလည်းရှိခဲ့တယ်အနာဂတ်လည်းရှိအောင်မယ်အနာဂတ်မရှိတော့ဘူးနိဗ္ဗာန်တွားရင်တော့လည်းမရှိတော့ဘူးပေါ့ဒါမြင့်ဒီအရှင်မြတ်ကြီးကိုပြန်ကြည့်လိုက်စမ်း တပည့်စီလေတဲ့အရှင်မြတ်ကြီးရဲ့အရှင်ယောရမထေမြတ်ကြီးရဲ့ပုဂ္ဂိုလ်အနေနဲ့ပြောကြဆိုနှစ်ပါးအရင်တော့ကမဆုံဘူးခဲ့ဘဲနဲ့တော့အခုပြန်ပြီးတော့မဆုံနိုင်ဟုတ်လားဒါဗုဒ္ဓဘာသာဝင်ရဲ့ယုံကြည်မှုပေါ့အရင်တော့ကမဆုံခဲ့ဘဲနဲ့တော့အခုပြန်ပြီးမဆုံနိုင် ဒါလည်းလက်ခံတာဒါဖြစ်ရင်ဒီအရှင်မြတ်ကြီးနှစ်ပါးအရင်တော့ကလည်းဆုံးခဲ့ဘူးလေ
เสียงตะเบ้ผิดๆมีบ้าผิดๆตาตะมีผิดๆตะไงจีนผิดๆทุกข์สีทุกข์สีส่งให้ได้มาเว้ยดิดาผู้มนุษย์ยุ่งจริงมุเนี่ยตีดาโหหลูမျိုးเมียนน่ะไม่หุบบ่ตะอู้สีตะอู้สีมาตู่อัจฉ์สรว่าสิเด้ตาหุบล่ะตะอู้สีตะอู้สีมาตู่อัจฉ์สรว่าสิเด้นะอู้ป้องมาผิดบ่ล่ะเด้อัจฉ์สรว่าสิเด้ ဘူးဘဝဖြစ်ပေါ်လာတဲ့အကျင့်ဆိုတာနှစ်ယောက်မတူတဲ့လူနှစ်ယောက်တူတူနေရင်မှထွက်တဲ့အကျင့်ကိုပြောရလားဟုတ်ပြီစပြောမယ်လူတိုင်းလူတိုင်းမှာလူတိုင်းသူ့အကျင့်သူရှိတယ်နှစ်ဦးပေါင်းလိုက်မှာပေါ်တဲ့အကျင့်ရှိတယ်ကဆူစုကွာခေါင်းဆောင်တာဝန်ယူရတဲ့သူဟာနောက်လိုက်ဒီကောင်းကြောင်းတော့ ဆောင်ရွက်ဘူးလားဆောင်ရွက်လားဆောင်ရွက်တယ်ဟုတ်တယ်နော်ခေါင်းဆောင်တယောက်ဆိုတာနောက်လိုက်ဒီရှိနေမှာခေါင်းဆောင်ဖြစ်တာနောက်လိုက်တယောက်ကခေါင်းဆောင်ဖြစ်ပြီဆိုရင်ကိုနောက်လိုက်ဒီအတွက်ကောင်းအောင်တော့ဘာဖြစ်တာလဲဆောင်ရွက်တာမခံဘူးသူလည်းခေါင်းဆောင်သူ့မှာနောက်လိုက်ရှိတယ် ခေါင်းဆောင်နှစ်ယောက်လုံးခါသူ့နောက်လိုက်တဲ့အတွက်သူကောင်းအောင်လို့ဆောင်ရွက်ကြမှာပဲဒီလိုပြောလိုက်ကွာဒါတို့မြင်တာအောင်ပြောတယ်ဒီကိုဒါလည်းပဲသူ့နောက်လိုက်ပဲရှိတယ်လေလေသားငါးရာလေဖျားလောင်လည်းပဲလေသားငါးရာသူ့နောက်လိုက်တယ်ရှိတယ်လေခေါင်းဆောင်ဖြစ်နေမှာတော့သူ့နောက်လိုက်တဲ့အတွက်သူစီမံခံကွဲပြီးကောင်းအောင်လုပ်ပေးတာပဲသူ့နောက်လိုက်တဲ့ကိုတော့ရိုက်ခဲ့ပုတ်ခဲ့တတ်ဟဲဆိုဘ
ဟိုနှစ်ဦးနှစ်ယောက်ဆုံတဲ့အခါကျတော့ဒီဝရလောင်းနဲ့ဖရာလောင်းနဲ့ဆုံတဲ့အခါကျတော့ဒီဝရလောင်းမှာဘာအကျင့်ရသွားလဲဖရာလောင်းမှာဘာအကျင့်ရသွားလဲဖရာလောင်းမှာဒီခံတဲ့အကျင့်ရပါတယ်လို့ပြောရင်ဒီဝရလောင်းမှာရန်လိုတဲ့အကျင့်ရသွား ရှင်းလားရွေးကုန်တဲ့ပဲစလိုက်ကြစို့ကွာရွေးကုန်တဲ့ဘဝမှာသူကလောဘကြီးတာသူအချင်းဒီဝရလောင်းကဟိုကလောဘနေပြီးကိုချင်းစတဲ့တကဖျားလောင်းသူအချင်းအဲ့ဒီရွေးကုန်တဲ့ကိစ္စမှာပဲရွေးရောင်းတာနဲ့ပတ်သက်ပြီးတော့ဟိုကသူရတဲ့နေဆိုပြီးမူပြီးသွားဟိုကဈေးရှိ တင်တော်တဲ့ဈေးနဲ့အစဉ်ပြေအောင်စိတ်ချမ်းသာအောင်လုပ်ပြီးကွာသွားတယ်ကွာသွားတယ်သူတို့တဦးစီရဲ့အကျင့်စီကတတ်တတ်လေအဲ့ဒီမာထင်ဒေဝရလောင်းကဖျားကိုဝေရီတော်ရန်သူပဲလို့ဝေရီရန်သူပဲလို့သူစိတ်ကမှန်လိုက်သူစိတ်ထဲမှာအခဲလေးထည့်လိုက်ဟုတ်လား ဒေဝရလောင်းဖြစ်မဲ့သူကဒေဝရဖြစ်မဲ့ဒေဝရလောင်းလျံဖြစ်မဲ့သူကဖယံလောင်းဖြစ်မဲ့သူဖယံလောင်းကိုပါလေရန်သူတို့တတ်မှတ်လိုက်ပြီဟုတ်လားဖယံလောင်းဖြစ်မဲ့သူကဖယံလောင်းကဒေဝရကိုရန်သူလို့မတတ်မှတ်ဘူးတနာစရာလို့တတ်မှတ်လိုက်ပြီစိတ်ထဲမှာနော်ဒါလေးဖြစ်သွားတာနော် ဟုတ်လားရှင်းလားခုပြောတာရှင်းတာရှင်းတာတယောက်သေးစီမှာသူအကျင့်သူရှိတယ်နော်တယောက်သေးစီမှာသူစိတ်ထားသူအကျင့်သူမိုင်းဆက်နဲ့သူဟက်ဗစ်လို့ပြောလို့ရတာပေါ့ကွာထားပါတာတွေကတော့အင်္ဂလိပ်လိုမပြောတော့ပါဘူးသူစိတ်ထဲနဲ့သူအကျင့်သူစိတ်ထဲနဲ့သူအကျင့်တယောက်စီမှာရှိကြတယ်နှစ်ယောက်ဆုံတဲ့အခိုက်မှာ ကြတော့အခဲလေးတွေဖြစ်သွားကြတယ်ဒီဘက်ကအခဲရပါလေရန်သူဟိုဘက်ကအခဲရပါလေတနာစရာမြင်သွားလားအဲ့ဒါကိုနှစ်ဦးနှစ်ယောက်ဆုံမှဖြစ်တဲ့အကျင့်တစ်ခုပေါ်လာတယ်ဆိုတာဒါမြင်စဉ်းစားကြည့်လိုက်စမ်းသာဒီဝရလောင်းဟာဘဝတစ်ခုကြုံတိုင်းကြုံတိုင်း
ဖျားလောင်းနဲ့တွေ့သူ့စိတ်ကမြင်လိုက်တာနဲ့ကိုဘာဖြစ်လဲဟာငါမိတ်ဆွေတငယ်ချင်းအပေါင်းအသင်းနဲ့ငါသားပဲတားတော်ကလေးဘွားတွေလည်းအများကြီးလေးဖျားလောင်းကိုဟုတ်တော့အဖေတော်ကလေးဘွားတွေလည်းအများကြီးလေတငယ်ချင်းတော်ကလေးလည်းအများကြီးလေဘယ်ဘွားဘယ်ပုံစံနဲ့ဘယ်ကြုံဆုံဆုံဆုံဒီဦးရလောင်းကတော့ဘာအခဲလေးရှိသွားတာရန်သူအခဲလေးဝီရီရန်သူဝီရီတော် ยังก็ลงจิตินสังฆะตุสิทธิ์เเม่ยันตุเวดิปกุหายันตุเวดิลูหายันตุเวดิลูหายันตุงาตั่วก็ดิลูหายันตุเวสู่ดาโกตั่วจีจีแน่ๆจีเน่โกมั่นไล่ดาเนาะหุล่ะดาคุณเยอะน่ะရှင်းน่ะพะยันลงงาจ้ะรอดิโกระลงแห่จုံไหนจုံไหนพะยันลงงาอภิผิดต่อเลย เดวดาลောင်းอ่ะตาสู่อ๋องัดตาตนาเสียพญาลောင်းอ่ะตาผิดนี่แหละเดวดาโกเว้ยงัดอภิอ่ะตนาเสียพญาลောင်းเนี่ยเดวดาลောင်းเนี่ยตะไงจีนผิดนี่เปลี่ยนเองงัดตะไงจีนก็ตนาเสียแต่พญาลောင်းอ่ะดีใต้มัดตัวรอดาดิกูคุยเยอะน่ะရှင်ดําเนี่ยตะเปียสีเล่เดอาชินเมียนเนี่ย အရှင်ယေဝရမထေမြတ်ကြီးနဲ့ဘသူကမကျေနပ်စရာလို့မှတ်ပြီးတော့ဘသူကသနာစရာလို့မှတ်မလဲမပြောလေဖြစ်ရတာနဲ့ဘာလို့ပြောတာလဲပြုတ်ပြုတ်နဲ့မလုပ်လေဖြစ်ရတာနဲ့ဘာလို့လုပ်တာလဲ ไอ้ดิอเคปางแก่ดาเลยอ่ะอเคอเคရှင်းมั้ยล่ะไอ้ดิอเคปางแก่ดานี่อ่ะอิญบวรบวรดงกันเลยไปข้อที่ตะเป็ดสีเลกระอิญเมี้ยงห่าตะจิ่งตะจิ่งตรงลิงห่าจิ่งมะกะอิญบ้องมะซัวดิอิญเมี้ยงกูตุ่ยไดตุ่ยไดปี้นเนตุ่ยไดปี้นกวาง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 ลูกไอ้ดิอเคမျိုးปางแก่ดาบ่ เออไอ้ชื่อเยวรมัทเธมัจจีก็เลยฎัตโตนี่มาสุดดีใต้มาเว้ยอาชีเยวรดันตะมาปรามุโลป่ะอาชีเยวรมัทเธมัจจีก็เลยเว้ยดิตะเป็ดซี้เล่เด้อาชีเมี้ยกูตุ่ยเก้ตุ่ยเก้ส่งเก้ส่งเก้เบ่ปုံเน่ส่งน่ะไม่เปล่าได้อูเนาะอย่างเจ้าไม่มาเลยเปียงเนี่ยเปียงมาบ่กว่าบัวตันตระสุดโตเลยไม่เปล่าได้อูลิมีบ้านตาตะมี้โตด่าดิเลยเปียงน่ะดิเมียดิเบ้เฉิงซ้องส่งตัวบ่าเลยตะนาเสียเว้ยตะนาเสียเว้ยตะนาเสียเว้ยโล ဒါမြင့်သားရဲ့စဉ်းစားဖို့ဒီလိုအခဲလေးတစ်ခုကဘဝတန်တရာကိုပါမသွားဘူးလားပါသွားလားပါသွားတယ်ခုနကတရားနဲ့ဆရာနဲ့ရန်သူပဲလို့ပြောမယ်အစားဒါငါရန်သူပဲလို့သတ်မှတ်တဲ့အခဲရဲ့ဒါငါရဲ့မိတ်ဆွေပဲလို့သတ်မှတ်တဲ့အခဲရဲ့ဘယ်အခဲမျိုးတက်တလုံးပါသွားကျင်တာလဲတားမှာ ဟုတ်လားဘသူနဲ့တွေ့တွေ့ငါမိတ်ဆွေပဲဘသူနဲ့တွေ့တွေ့ငါမိတ်ဆွေပဲဘသူနဲ့တွေ့တွေ့ငါမိတ်ဆွေပဲဆိုဘလောက်ကောင်းလိုက်တယ်အဲ့ဒီအခဲလေးရဟုတ်လားဟုတ်ပြီနော်ဒီလူကိုဟေးရန်သူပဲလို့သတ်မှတ်တဲ့သူကဒီလူနဲ့တနေ့နဲ့တစ်ချိန်ချင်းကြုံလိုက်ရန်သူပဲလို့ပေါ်မှာပဲလို့ပြန်ပြီးတော့ အဲ့လိုဆိုတော့သားတို့ကိုပြောခြင်းတာဘသူ့ကမကြည်မနှက်ဖဲနဲ့မကြည်မနှက်ဖြစ်ပြီးတော့ရန်သူစိတ်မမွေးပါနဲ့သားဟုတ်လားရန်သူစိတ်မမွေးပါနဲ့မိတ်ဆွေစိတ်ကမွေးစမ်းမှာမေတ္တာထားတဲ့စိတ်ကမွေးစမ်းမှာခုပြောတာလက်ခံတာဒါမျိုးပြောကြဆိုတာ ဖုံမလို့ဒီလူဘွားရောက်လာတယ်။နာနာရှုပ်ရင်ရှုပ်တယ်ပြောနော်ပြန်ပြန်ရှင်းအောင်ဖြေပေးမှာနော်ခုထိတော့နားလဲလား။အခုဖုံမလို့ဒါတို့လူဘွားရောက်လာတယ်။အရင်ဘွားကကိုယ်စိတ်ကဗာလေးတွေ့တွေ့ယူခြင်းစိတ်ပါခဲ့တယ်ဆိုရင်ယူခြင်းစိတ်ယူခြင်းစိတ်ယူစရာလို့မက်တတ်တဲ့စိတ်နဲ့ယူခြင်းယူစရာလို့ပဲ
ဖြစ်ခဲ့ရင်နှုံဘွားရောက်ရင်လေပဲလူပြန်ဖြစ်ရင်ဘာနဲ့ကိုယ်ကစလာမှာလဲတွေးတာနဲ့ယူခြင်းစရာတွေးတာနဲ့ယူခြင်းစရာတွေးတာနဲ့ယူခြင်းစရာဖြစ်မှာပြီးချင်းလူခြင်းနဲ့စိတ်ပဲလောကကြီးပြီးစရာယူရတော့အကုန်လုံးကိုရှိတဲ့ပတ်စံသူများလူဖို့ပဲကိုရှိတဲ့စီးပွားဥစ္စာသူများကူဖို့ပဲအဲ့ဒါလိုမျိုးကူစရာလူစရာကူစရာဆိုရင်လည်းပဲနှုံဘွားလူဖြစ်ရင်ဘာဖြစ်ဘာနဲ့စမှာလဲ လူစီကကူစီကလူချင်းနဲ့စိတ်နဲ့ပဲစမှာလေဟုတ်လားသာရုကြာဘူးလားမသူဝိတ္တန္တရာမင်းကြီးနေမွေးဖွားတော့ကအမိကွမ်းကကြွတန်နဲ့လက်ဖွားဖြန့်ပြီးစကားပြောတာနော်စကားပြောတာပြီးပြီးလူချင်းနဲ့လူချင်းနဲ့လူပြောတာဝိတ္တန္တရာမင်းကမွေးမွေးချင်းဒါမြင့်အရင်ဘဝကလေးကဒီဝိတ္တန္တရာမင်းအလောင်းတော်ရဲ့ ဒီဝိတ္တနာမင်းအလောင်းတော်ရဲ့အရင်ဘဝဘဝကအထူးပါလေလူခဲ့တယ်လူခဲ့တယ်ဘာတွေ့တွေ့လူချင်းနဲ့လူချင်းနဲ့လူချင်းနဲ့ဆိုတာနှုတ်ကယွတ်ချင်ယွတ်မယ်စိတ်ကယွတ်ချင်ယွတ်မယ်အကုန်လုံးဟာလူစရာလို့သူတဘောပေါက်ရင်ပေါက်ထားမယ်မဟုတ်တာဆိုဘလို့များမှန်လို့မွေးကလေးကဆေးမြစ်လေးကြိုက်ပြီးပိုက်ထဲမှာပါလာတာမွေးလာတာဝမ်းကြရိုက်ကထွက်လာတဲ့အခါလက်ဝမ်းလေးဖြတ်ပြီးဆေးတန်းနဲ့ဆ
ဒီကုသလို့အတိညာနဲ့ပြဿနာဖြေရှင်းပေးတာလေဟိုကြောင့်သားလို့တော့မလုံးနဲ့နော်ရှားဘူးလားအဲကြောင့်သားဘာလို့သားတို့ကိုယ်တိုင်ကစေတန်းလားဘယ်မှာလဲမဟုတ်တရာအကြောင်းသင်ရတယ်ဆိုသင်ရလားမြမစာဝါသနာမပါမဟုတ်တရာအကြောင်းစာဖိုင်နဲ့ พยานเอาละกว่ามโหตระผิดเกรงเราเป็นมั้นน่ะพยานเอาน่ะมโหตระไม่ผิดเกรงเราบ่เป็นมั้นอูเด้อ๋อกั่วกูเปลี่ยนเปลี่ยนน่ะอูสิทธิ์แท้มากองเนี่ยสิทธิ์ดับอมัตติญญาฤาปาตั้วฤาสิทธิ์แท้มามากองเนี่ยอมัตติญญาฤาแล้วบ่ผิดเลยบ่ตั้วฤาตาลูกหุล่ะ ตารุตังเงินเตียกกูไอ้แม่แม่เดซุบาลูกอเปิ่มมาไม่จีนัดเดตุซุยไอ้แม่แท้มาเลยบาพี่เลยไม่จีนัดนี่ยอไม่จีนัดนี่ยอหุล่ะไม่จีนัดนี่ยอเออพ่อมุเปียวจีนังกะบะตุกูเมียไม่จีมนัดใส่มวยมาโดสุบะตาโอพ่อมุไม่จีมนัดใส่มวยไล่เดซุตาบ่ฮัมติยู ဘာမှမသိဘူးဒါမဲ့ဒီမကြီးမနှက်စိတ်ကြီးကနောင်ဘွားတိုင်းဘွားတိုင်းနှိပ်ပါမြောင်ပါသွားမှာအဲ့ဒီခဲလေးပါသွားမှာနားရှုပ်တယ်ဒီလိုပြောမှာကွာဒါမရှုပ်ဘူးဆိုရင်ဖုံဖုံထုံးစားတယ်မရှုပ်ရင်ရှုပ်အောင်ပြောတတ်တယ်တာရုပ်ပစ္စည်းတစ်ခုကိုမြင်လိုက်ပြီပစ္စည်းပစ္စည်း ပစ္စည်းတစ်ခုကိုမြင်လိုက်ပြီမြင်မြင်ချင်းတော့အဘိဓမ္မာသဘောကတော့ဘာမှကုသိုလ်အကုသိုလ်မဖြစ်ဘူးမနတိကာရဆိုတာရှိမယ်တင်ညာဆိုတာရှိမယ်ဒါတော့စိတ်ထဲပါနေကြပေါ့ဘာပဲဆိုတာတော့သိလိုက်တယ်နှလုံးသွင်းလို့မှတ်လိုက်ပြီအဲ့ဒီမြင်ပြီးတော့မှနောက်ကနောက်စိတ်တွေနောက်စိတ်တွေပေါ်တော့မှကုသိုလ်ဖြစ်ခြင်းဖြစ်မယ်အကုသိုလ်ဖြစ်ခြင်းဖြစ်မယ်ဟုတ်တယ်မို့လား နောက်စိတ်တွေဖြစ်တဲ့အခါကျတော့ရှင်းစိတ်တော့ကမနတိကာရကယောနိတော်မနတိကာရကောင်းတာနှလုံးသွင်းရင်အဲ့ဒီစိတ်ကြီးတစ်ခုလုံးကကောင်းတဲ့စိတ်ဖြစ်သွားရောနောက်စိတ်ဖြစ်တဲ့အခါမှာအဲ့ဒီမနတိကာရမကောင်းတဲ့စိတ်တတ်နဲ့များနှလုံးသွင်းရင်အဲ့ဒီစိတ်ကြီးတစ်ခုလုံးမကောင်းတဲ့အကုသိုလ်စိတ်ကြီးဖြစ်သွားရောအဲ့ဒီစိတ်ကြီးဖြစ်တဲ့အခါမှာ ဘယ်နဲ့ဘယ်တကြားဘယ်တကိုးရှင်ကမင်းတို့မကောင်းတဲ့စိတ်ဖြစ်ဟာမင်းတို့ကောင်းတဲ့စိတ်ဖြစ်ဟာလို့လုတ်ပြတာမျိုးမဟုတ်ဘူးအရင်တုန်းကလူချင်းစရာလို့အခဲလေးနဲ့မှတ်လာခဲ့တဲ့စိတ်သက်တင်ညာရှိရင်တော့လူချင်းစရာဆိုတဲ့အခဲကစိတ်မှာပါလိုက်တာနဲ့မနတိကာရနှလုံးသွင်းကအာယောနိတော့မဟုတ်တော့ယောနိတော့အာယောနိတော့ဖြစ်သွားနှလုံးသွင်းမှားသွား လူချင်းနဲ့စိတ်အခဲလေးချိန်ဖန်များစွာပါလာခဲ့တော့အဲ့ဒီလူချင်းနဲ့
မှတ်ထားတာကနှလုံးသွင်းတော့ဘာလို့နှလုံးသွင်းလဲလူချင်းစရာလို့နှလုံးသွင်းဆိုတော့ကရန်သူတို့အခဲလေးပါလာရင်တန်းနှလုံးသွင်းတဲ့အခါပါလေရန်သူတဘုံမကြစရာတွေလို့နှလုံးသွင်းခဲ့ရင်ဒေါသနဲ့တဘုံမကြစရာလေလို့အခဲလေးမှတ်ထားခဲ့ရင်နှလုံးသွင်းတော့လေဘာတွေ့တွေ့ပါဖြစ်တာလဲဒေါသဖြစ်တာပဲအဲ့ဒီအချိန်ဘယ်သူကလှုပ်ပေးတာတော့လို့မေးဘယ်သူမှလှုပ်မပေးနိုင်ဘူးပုဂ္ဂိုလ်တတ္တဝါကဒါမ
ကိုယ်ကိုယ်တိုင်သဘောကျအပြီးကြီးနေကြီးနဲ့နဲ့ကြီးမှတ်ခဲ့တာကိုအခဲလေးအခဲလေးမှတ်တင်냐ဗောဒါကြီးကပေးရမယ့်ဟေးလို့မှတ်သားခဲ့ရင်နှလုံးသွင်းကိုလည်းပါလေပေးရမယ်လို့နှလုံးသွင်းတော့ယောနီတော်မနတိကာရဖြစ်ပြီးကုသိုလ်စိတ်ကြီးကိုဖြစ်လို့ဟုတ်လားရှင်းမလို့ဓမ္မဖျားလောင်းဒေဝရလောင်း ဒီဝရလောင်းမဲ့ပြမွေးလာကလေးကဆုံလိုက်တာနဲ့သူကဘာဖြစ်လဲယန္တုလို့မှတ်ခဲ့တာဟုတ်ယန္တုလို့မှတ်ခဲ့တော့မိတ်ဆွေလို့မှတ်ခဲ့ဘယ်လောက်ကောင်းမလို့ဒါဖြစ်တာတို့ပဲတွေ့ကြည့်ကွာပုထုဇဉ်တပါးဝါးတွေကတယောက်နဲ့တယောက်တွေ့ရင်မေတ္တာတရားနဲ့မိတ်ဆွေလို့တတ်မှတ်တာများလား ကိုယ်စိတ်အခံမကောင်းတဲ့စိတ်နဲ့ပဲမကြည်မနဲ့ဒေါသဖြစ်เสียလို့တတ်မှတ်တာများလားဆိုတော့တင်းတို့တွေကမတူတော့ဘူးဟုတ်လားဒီလူကငါဘာလို့ချစ်ပါလိမ့်ဒီလူကငါဘာလို့မုန်းမှလိမ့်ဆိုသူတို့အခဲနဲ့သူတို့လာခဲ့တာဟုတ်လားအဲ့ဒါကိုသူတို့မုန်းတိုင်းကိုပြန်မုန်းရမလားကိုယ်စိတ်ထဲမှာဘာအခဲကြီးထည့်ထားခြင်းလားလို့ ကျွန်တော်အင်္ဂလိပ်ကနေတော့ဟမ်တန်းသွားလို့ဓမ္မဒနာနားမလဲလူစိတ်ထဲနားမလဲဘူးနားလဲလားနားလဲတော့နားလဲတရုပ်စိတ်ထဲဒီလိုတွေ့ကြည့်တယ်ဘယ်သူဖြစ်ဖြစ်ရန်သူတယောက်မှမရှိဘူးဆိုနေရဘယ်လောက်ကောင်းဖုံဖုံဒီအပိုင်းနဲ့ရတော့တဲမှာလဲပြောခဲ့ဘူးလားမသိပါဘူးဖုံဖုံများတော့အဖြစ်တော့ဗာလေးတွေဖြတ်ကနဲဖြတ်ကနဲနှလုံးသွင်းတက်လဲဆိုရင် ငါမကျေနပ်တဲ့သူဘယ်သူရှိလို့ငါ့ကိုမကျေနပ်တဲ့သူဘယ်သူရှိလို့မစင်းသာငါ့ကိုမကျေနပ်တဲ့သူဘယ်သူရှိလို့ဆိုအများကြီးနေမှာပေါ့ဒါသူတို့ဘိုင်းလေငါဘယ်သူ့ကိုများမကျေနပ်တယ်ဖြစ်နေတော့ဘယ်သူ့ကိုများစိတ်ဆိုးနေတော့ငါမေတ္တာပြတ်တဲ့သူဘယ်သူများရှိတော့ဆိုအဲ့လိုမျိုးပေါ့အဲ့ဒါလေးတော့ပြန်ပြန်စဉ်းစားမိတယ်ဖုံးငါဘယ်သူတို့မေတ္တာပြတ်တဲ့ဟေးဆိုအာငါစိတ်တကြီးတော့တော့
ကိုကိုဆုံးမှာတော့နိဗ္ဗာန်သွားပြီးရင်တော်ရဲ့မသွားပြီးရင်တရားရပါတော့မလိဟုတ်လားဘာလို့အချင်းချင်းညီကွန်း၆ယောက်ရှိတာတရားကိုစိတ်ဆိုးကြည့်ဘယ်တော့ကြောက်စရာကောင်းလို့နှုတ်ပေါ်ရတိုင်းပါသွားမှာအဲ့ဒီအခဲဟမ်ဟုတ်လား We may be with them, Wiza Bagia. Wiza Bagia, Wiza Cotta, Wiza Dambiota, the Antamu Sheet, the Matam Bauna, we better not Bauna. The Matam Bauna, we better not Bauna. Say that so Anne, the Matam Anto de, Nian so Anne, we better not Anto de. Say Chanda, Ayon Chanda look. Ayon Gongo say Gongi, Ayon Chanda look, say Chanda. Say Chana logo way, I own Chan daddy. Say Gonglo way, I own Gonglo, damn it, daddy bioge, bida. A good Nyan Chana da will be on it, and Yamachana vene, Nyan Sayade, John will be on it. That you are my look at Buddha, where's your long honey? So we're going to get your machine name, did the long doyo doyo doyo. But what does Rao cannot have one? John man need a one, Kunya got your matega in guy. No, that you are Jesus, do that me, good that me wrong. Hey, my bone, Eric on blue banners. Do I, oh, broke Josie, I'll go and sing that delay. Take it to a drug on pitching, pinny, love, be good, not so. Take it under the cool cat hug it out. Cool cat hug it out. Fabio.
ရှိတယ်အဲ့လိုခဲတွေပါတယ်တကူဝဲခံတာနော်ဒီလိုပြောကြစို့ဘာဝနာတရားတော့ကိုပညာရေးအမြင်ဖြင့်လေ့ကျသိရင်ဆိုဘာဝနာဘယ်လိုအားထုတ်မှာလဲဘာဝနာဘယ်လိုအားထုတ်မှာလဲအခုအရှင်မြတ်ကြီးကပြောလိုက်ပြီကြည့်ဖြစ်သွားပုံလေးနော်ဘယ်လိုဒါဖုံးမွားတော့ကိုယ်စိတ်ကူနဲ့ကိုယ်ပေါ့လေတခြားတုတ်တန်တခြားဝတ္ထုကြောင့်လေးခေါ်လေရတာပါပဲ ဝတ္ထုကြောင့်မပါပဲနဲ့ခေါ်လေရတာပါပဲဒါမှခေါ်ကိုခေါ်ပြီးစိတ်ထဲမှာဒီတပြည့်စီလဲတဲ့ဆရာတော်ကြီးကိုជីညိုးနေတယ်အထူးအဖြစ်အရှေရိုးရမထင်မြတ်ကြီးကိုជីညိုးနေတယ်နောက်ပြီးတော့ကိုယ့်ကိုလေးလာကြည့်တော့သူတို့အရှင်မြတ်ကြီးနှစ်ပါးဆုံခဲ့တာဘဝပေါင်းဘယ်လောက်တောင်ဆုံခဲ့လဲမသိဘူးဘုရားလည်းမပြောပဲနေလို့ရရဲ့သားနဲ့ကိုပြောတဲ့အချင်းကပါလာတာအခဲရလေဒီတပြည့်စီလဲတာလည်းပဲသ
Palarabe. Palarabe. Chibala Yana Shimia, Dibalo Joseph, gone to the Dira and Mobuka. Salema Royana Shimia, Yedo Mabab, Day Mapuima, Lamapumuan of the Bojang. Yana Shimia Gilu to Lucino be pure. Come and be our Gil. Chidi Shimia Gia, Gongjadrigo, Gongirigo Chibia in Leve. A chain go namely red dugo, a chain nally red in an asin la o. Jidwacho o, be in bian lao. A chain pioga bibi da leve. Not a coo ale, bounding sasan, you belong to anjene. Go a bi biore du lao lo cora sanji dali. Do the gay say balo biora la, do a chin balo biora la. Go tiny dago ve. မချင်းနဲ့လို့ကိုယ့်ကိုပုပ်ကိုဆိုရင်မချင်းနဲ့လို့ပြောတယ်ဆိုရင်လောင်းဆိုပဲလာမှာတော့ဒီတိုင်းဆိုရင်ပုတ္တပုတ္တပြောတာဒီသူဘာဖြစ်ခဲ့လို့အချင်းပါလာလို့တဲ့အခဲပါလာလို့ဟုတ်လားခုပြောတာဒါလည်းတစ်ခါလေးရှိမှာပေါ့ဘုံမလို့လည်းရှိမှာပဲဒီခါရင်ပြောတော့ဦးမင်းကြီးတွေဦးမင်းဒါမှမဟုတ်ကွာမင်းတို့ကွာဘာဖြစ်တယ်ညာဖြစ်တယ်ဘသူပြောသလိုလို့မပြောတော့ဦးလေ ပြောတော့ပြောလိုက်တယ်အဲ့ဒါပုဂ္ဂိုလ်ရဲ့မကျေနပ်လို့မဟုတ်အချင်းပါအခဲပါလာတာလေဟုတ်လားဘာခဏတည်းသားတို့အစီအဘာမှလည်းပြန်ပြောတာမကြအောင်ဘာဖြစ်ဟောနားထောင်တာတော့ဟုတ်တယ်လေစိတ်မဝင်စားတာလားဝင်စားပါဘူးဒါမြင့်အရှင်မြတ်ကြီးကပြောပြီငါရှင်32ခွတ္တန္တကမ္မထံကိုရွတ်ဆိုပွားများသင်စရိတ်တော် ตระเสยยุทธวาตระเสยยุทธวาตระเสยนุ่งเนี่ยเลยตระเสยใส่เนี่ยเลยตระเสยนุ่งเนี่ยเลยยุทธใส่เนี่ยเลยยุทธสรุปตั้วจีซะดีอาชีพเนี่ยจีก็ดีกรรมฐานကိုยุทธสู่ไขเนี่ยสรุปดีดิเป็ดซีเล่เรยะหันหาดีบัวจะมายุทธน่ะไม่รู้หรอกพูดเลยอาชีพบัวบัวต้องก็เลยด่ายกขึ้นมาเว้ยเนาะหุล่ะ စိတ်ထဲမှာမကောင်းတဲ့အခဲဆိုတာပါတတ်တယ်တာကောင်းတဲ့အခဲဆိုတာလည်းပါတယ်မကောင်းတဲ့အခဲပါတာကိုအနုတ္တယကိလေသာလို့ခေါ်တယ်အဲ့ဒီအနုတ္တယကိလေသာနဲ့ပါမိစ္ဆာတင်ညာလေးမှတ်ထားခဲ့တာမိစ္ဆာတင်ညာတလွဲတွေမှတ်ခဲ့တာပေါ့ကွာမမြဲတာကိုမြဲတယ်ထင်တယ်မကောင်းတာကိုကောင်းတယ်ထင်တယ်ဆင်းရဲတာကိုချမ်းသာတယ်ထင်တယ်ကိုစိုးကိုပိုင်ကိုမနိုင်တာကို ကိုနိုင်မှုမရှိတာကိုအာရှိတယ်ထင်တယ်အနှစ်သာရမရှိတာကိုအနှစ်သာရရှိတယ်ထင်တယ်အဲ့နကိလေသာအနုတ္တယဆိုတာမိစ္ဆာတင်ညာတင်ညာအမှတ်တားကပါတာကိုစိတ်ဖြစ်တိုင်းအဲ့ဒီမှာအနုတ္တယကိလေသာကြောင်ကြံမိစ္ဆာတွေနဲ့သူကတွဲပြီးအခဲလိုက်ပါတာအဲ့ဒါလိုပဲတစ်ဖက်ကပြန်ကြည့်ရင်တမ္မာတင်ညာဆိုတာရှိတယ်တင်ညာဆိုတာမှတ်သားတာလေဒါမိတ်ဆွေပဲလို့ တနာစရာပဲလို့မှတ်သားခဲ့တာတမ္မာတင်ညာလေးရန်သူပဲလို့မှတ်သားခဲ့တာဗာလေမိစ္ဆာတင်ညာမိစ္ဆာတင်ညာကတင်ညာကတင်ညာပါပဲမနတိကာရအနှလုံးသွင်းတာနှလုံးသွင်းတာပါပဲတင်ညာကမိစ္ဆာဖြစ်လိုက်တော့မနတိကာရကဘာဖြစ်သွားလဲအာယောနိတော်ဖြစ်သွားတာမကောင်းတဲ့နှလုံးသွင်းကြီးဖြစ်သွားတာမိစ္ဆာကြီးဖြစ်သွားတာအဲ့တော့မိစ္ဆာတင်ညာကထိရတင်ညာဗရထာဏလို့ဆိုတဲ့အတိုင်းမိစ္ဆာတင်ညာအာကောင်းသွားရင်တတ
Hubega Meta Yoni Dolo Kode, Meta Manadigana Lokode, Ayoni Dol Manadigana. The way in alone doing Magona in alone doing like Hoga Mesa Dati so that Pierre. Divaga Mesa Dina, Mesa the Deep Pide, Mesa Ayoni Dol Manadigana, Mesa Dati Pide. The Gelumia Dama Dina, look, Gone Kaline Maki, Barabilu Kore. Paramisura de Chambabu. Oh, the Nazi are here. Oh, my mace we leave. Oh, Duro Gone Ive. Oh, Daria Lucia Dancy Arive. Oh, Daria Magomuria Shangjinzi Arive. Daria, we are was at Lucy Arive. Sandy Ampi, Edelumio Gudune said Bido, a gong makelo she. A parami pio, parami keri papa. Parami ke padore ka, dinyaka no madave, bamakera, dama makera, kaunamuna makero, dama dinya madro, the diga, dama the digi vepidora, lubugumum. Dama dinya paramida kampare dua, the diga, dama the dipidora. Tibaka dama dinya, a kaunamu, mia, mango da makero, manadiga, nalung doing a yoni do pio bogua. Dhamma manadigara, yoni do manadigara piyo. Ero dhamma dinyaga bhapshile, dhamma dati uphishile, yoni do manadigara, dhamma manadigara ga bhapshile, dhamma dati uphishilo rabo. Dhamma chisi chenaro dhaya, bhakhe paani le kuwa. Asin yura mathimya ji, pireite gamathanga, dutinta gamathanga, apang suwe. Upon Suda Messia, a say so in Messia Mobu. Upon Suda Loba Pisia, Doda Pisia, Moha Pisia, a say go me, gee. Loba Lemma Pibu, Doda Lemma Pibu, Moha Lemma Pibu, Erago Yosu Kainaha, Bawa Bawaga, Yuke Bulu Bo. Daru Bawa Bawa, that way, Mida do Yuke Bui, Divua Mida do Yuada Lulueli, Chiara Lulueli. Mayukebu in Kedam, Taku Patandiari Yona, Pramadia Lawakadan, Yalawakadani, a good no dead or Havili. She said, Yukebu, the good old holy body. Dame Miene a Kaima, Mien being a good old blue shit, a good old blue shit, a little go care or mudide. Hola, go care, Mahodari, Makay, the Lue Makay, my dear, a good old bedwama. A man in Makay Bapile, good over Dohama. Daramo di Shimia Diga, Shimia, Shinjura, Matimiaga. Do think that Gamatang, those in the Koda da Gamatango, the Rezay Duare, Yusu Buamia like Sama, no nele Yusu like Sama, say nele Yusu like Sama, a jubal of Shido, a keg only barbari. A keg only barbari. Bloody barbaro soro. Oh, a bounce who did so in Nova Doda Moha Pide. A single evening that day, a chin bahadwai. Nova Doda Moha Pine Dwarabo. Hold on. Hold no papa, I did it. Do they not got a gamatango? No long doing you so bwamia your name ago. Kaya we are let no long doing it. Go can you be a seating? Go can you be a seating on no long doing so raw? ဒီအခဲကဘလောက်ကောင်းတော့လောကဟာကုန်ခန်းချင်းပျက်စီးခြင်းကုန်ခန်းချင်းပျက်စီးခြင်းဒုက္ခသစ္စာကိုမြင်နိုင်တဲ့အထီးတည်းကျေးဇူးပြုတဲ့အခဲလေးပါသွားတယ်လောကကြီးတစ်ခုလုံးဟာကုန်ခန်းတတ်တယ်လောကကြီးတစ်ခုလုံးဟာပျက်စီးတတ်တယ်ကုန်ခန်းပျက်စီးခြင်းနဲ့လည်းအဆုံးရှိတယ်ဆိုတော့ဒီဓာတ်ခန္ဓာဒီနှလုံးသွင်းဒီအခဲလေးကဒီပါရမီဓာတ်ခန္ဓာလေးဟာဘလုံးလုံးလောဘကိုဖြစ်စေတော့မှာလို့ဘ
มะก้องเนี่ยอเคยฤจีไล่တော့อเคยไม่จีญญ่นต้งเนี่ยหุ้มล่ะตะตู้อเคยไม่จีอูสุบาตู้ตุนติอูตาเวญญ่นต้งน่ะญ่นก็เบร่อต้งมาเลยอะคูละหนองล่ะสออเคยไม่จีญอะคูต้งตะโลหนองเลยต้งเนี่ยตาอเคยไม่จีญอะคูเลต้งเนี่ยหนองเลยต้งเนี่ยมะก้องเนี่ยสิทธิ์อเคยฤมะม้วยบาเลยတော့กว่า Do go say solo your Bahia Biaule to Amaro.
ဟုတ်တော့မလားဘဒုကိုမကြည်နဲ့လို့ရောဘာရပြောင်းလဲသွားမှာဘာပဲပြောင်းလဲမှာကိုမှာပဲမကောင်းတဲ့အခဲကြီးပါသွားပြီးတော့ကိုညံတုံးတာပဲဖြစ်မယ်အခုအခဲမကြည်ရင်အခုတုံးတာပဲအဲ့ဒီအခုအခဲမကြည်လို့ကိုညံတုံးတယ်ကိုညံဆင်းရဲသွားတာဟာနောင်လဲပဲကိုညံချမ်းသာမှာမဟုတ်ဘူးအခဲမကြည်သမ냐ညံမချမ်းသာ မူဘာပြောမှာတော့တာစိတ်ထဲဘာတွေပေါ်သွားလို့လို့ဟမ်ငါအခဲမကြည်တာတွေရှိလားခုနဖက်ကနေပေါ်လာတယ်လေဟုတ်လားပေါ်လာလားပြောဦးမလားပြောမကောင်းအောင်နော်မပြောတော့ပါဘူးခုပြောတဲ့နားလည်လားတားတော့ဘာလို့မှညာရှိတယ်ညာချမ်းသာဝင်ရှိတယ်ဘာအခဲမကြည်တာလေတော်သေးတာပေါ့တပြည့်စီလေးတယ်အရှင်မြတ်ဟာပေါ်စီပေါ်စီပြောတာဟာ ဟုတ်တယ်မလားမပြောဘဲမနေနိုင်တာဟာသူကအကျင့်ပုဂ္ဂိုလ်မုံလို့မဟုတ်ဘူးဘဝဘဝပါခဲ့တဲ့အခဲလေးလေကုသလုံရင်းနဲ့ကိုသူများအပြင်းမြင်တာအဲ့ဒါအခဲလေးဆိုးလိုက်တာအခုအရှင်မြတ်ကြီးကိုပြောတာလည်းပဲပုဂ္ဂိုလ်မုံလို့ပြောတာမဟုတ်ဘူးအရှင်ရုံရမထေမြတ်ကြီးကိုသူသိမယ်မသိဘူးထားလိုက်တော့လေသိကျင်လည်းသိမယ်လေယဟန္တာဟုတ်တယ်မဟုတ်တယ်ခဏတာပုဂ္ဂိုလ်ကိုမုံလို့ပြောတာမဟုတ်ဘ
ပြင်းပါလားဘာမှမဟုတ်တာကိုအဟုတ်မထင်နေလို့ဟိုနေကတာကမထမ်းတောင်းလို့ပြီးခဲ့တာလေဟုတ်တယ်မလားလူတယောက်ကိုအခဲမကြည့်ရတာကိုယ့်ကိုဟုတ်တယ်ထင်နေတာရှက်စရာကြီးအယုံပြုတ်ကြည့်လိုက်စမ်းမှာကွာအယုံပြုတ်ကြည့်လိုက်စမ်းမှာအင်္ဂုလိမာလာအရှင်မြတ်ကြီးအေကောဝုပကတော့အပမတ်တော့အတ္တပိပဟိတတော့ဖြစ်နေပြီအခဲမကြည့်တာရှိသေးလား တရားထုတ်တယ်ဆိုတာဘာတော့အခဲမကြည်တာကြီးဖေးရတာပဲအခဲချိန်လိုက်ရတာပဲမကောင်းတာနဲ့ပတ်သက်ရင်ဒါပေမဲ့ပုံချိုးတဲ့ဆရာတော်ကြီးရောတိုးတဲ့သွားတဲ့ဆိုကြတယ်ဘု து အခဲမကြည်လို့သွားလာလို့အခဲကြည်လို့ကိုတိုးတဲ့ကြွတော်မူတာသူ့မှာအခဲမကြည်စရာမရှိဘူးလေ တို့ကတာသူခင်မကဟေးတခုတည်းများဒီလူတန်သမားတွေငါပြီးတော့အတိတ်တက်ခိုင်းတာကိုအသက်သက်ခိုင်းတာကိုတို့ကတာကြားနေအခဲမကြီးပြည့်နေလीရှယ်တော်ကြီးမှာအခဲမကြီးရှိသလားအခဲမကြီးတဲ့စိတ်တက်လောဘဒေါသမောဟနဲ့အခဲမကြီးတဲ့စိတ်တက်အနုတ္တိယကိလေသာနဲ့အခဲမကြီးတဲ့စိတ်တက်မိစ္ဆာတင်ညာနဲ့အာယုန်ဤသောမနတိကာရရှိနေမြားလိုက်တဲ့အကုသိုလ်တွေကွာ များလိုက်တဲ့အကုသိုလ်တွေဘု து ့မြအခဲမကြီးရှိမှာတော့ကိုယ်စိတ်ထဲကခဲကိုယ်အသိဆုံးတော့ကိုယ့်ကိုခြေပြစ်လိုက်ကြတော့ကိုယ်စိတ်ထဲကခဲကိုယ့်ကိုအသိဆုံးကိုယ့်ကိုခြေပြစ်လိုက်ကြတော့ပေါင်ချိုးတဲ့ဆရာတော်ကြီးအခဲမရှိပါဘူးကွာဟာကြားခိုက်တဲ့ဆရာတော်ကြီးလည်းငါကာယမလားစသည်အဖြစ်အခဲမရှိပါဘူးကွာနှံထိုးခံရတဲ့ဆရာတော်ကြီးရောတကယ်တရားတို့ရသွားကြတယ်ဆိုတာကိလေသာအခဲကိလေသာအခဲမချိမ
ချေပြလိုက်တာသုတ်တန်ဒေသနာတော်ကိုနာကြားတဲ့အခါတနည်းပြောရင်ပညာရမြင်တဲ့ဘောင်နာတရားတော်ကိုပညာရမြင်တဲ့လိလာတဲ့အခါတာဘယ်ပညာရမြင်တဲ့ဘယ်သွားလိလာမှာတော့အခုကဲတပြည့်စီလဲတဲ့ဆရာတော်ကြီးနဲ့ဒီဆရာတော်ရဟန္တာအရှင်မြတ်ကမ္မထံပေးတယ်လို့မျိုးလောကမှာလည်းမရှိဘူးလားတာသမီးနဲ့မိဘတာသမီးကိုမိဘဆုံးမတာလေ ရှိတာဘယ်ကြီးသူကငယ်သူကိုဆုံးမတာလဲရှိတာဒီလိုဆရာကတပည့်ကိုဆုံးမတာလဲရှိတာဘယ်ဓာလိတွေကြီးပြီးတော့ပညာရမြင်တဲ့ကြီးကြီးလောက်အော်သူ့မှာဘာအခဲရှိနေလဲသူ့မှာဘာအခဲရှိနေလဲကို့မှာဘာအခဲရှိသလဲကုသိုလ်ပါရမီအစုစုအခဲရှိရဲ့လားကုသိုလ်ပါရမီအစုစုအခဲရှိရင်ပါရမီဓက္ခဏအခဲရှိဘာမြင်မြင်ကုသိုလ်တွေကိုဖြည့်လို့ဘာကြကြကုသိုလ်တွေကိုဖြည့်လို့ဘာတွေ့ကြုံကတွေ့ကြုံကကုသိုလ်တွ
ဟုတ်လားဖုံမတခါတလေကြတော့ကိုကတရားခေါ်တဲ့ဘက်ရောက်နေလို့တာခေါ်တဲ့ပုဂ္ဂိုလ်ဖြစ်နေလို့တာတရားတိတ်မခေါ်တော့ဘဲနဲ့หนีပြီးတော့ဒါတို့ကိုကကိုပဲနှလုံးသွင်းတိုင်ဘယ်လောက်ကောင်းလိုက်မလဲဒီနီးတွေနဲ့ပေါ့လေ
ตั้งที่ว่าเราโลกยึดบ้านเราหูไปเนี่ยเนาะปารมีเด็กขันกุฎกองบุญเด็ดเด็ดสิทธิ์เด็ดเลยยาอยู่ยังถ้าเนตตาอะไรกูยาราบ่ไอ้ลูกมันหูไปเนี่ยโลกอะไรพี่โดดอะไรพี่โมอะไรพี่ตลกอะไรลงเลยเข้มจีตู้เลยเข้มจีตู้รู้เลยเข้มจีตู้ตู้อาอากงลงตลกอะไรลงเข้มจีตู้กูไปดูข้าวยาวด่าพอเราที่ดูข้าวยาวตรงสุดกูเข้มจีกูยันตรงหน้าไป อคุณยันชันน่ะมีอ๋อยันเซียนเอราอคุณเข้มจีอคุณยันตรงอคุณยันเซียนกูไปดูข้าวยาวด่าไปดีกันว่าอัตตะดันดอดีกันอัตตะดันมีดีปะซานาดีดีกันว่าปะตะดันดอดีกันปะตะดันมีดีปะซานาดีทั่วเลยเวรีอันทุกเดือนสุดาเลยบาลีทั่วเลยเวรีกูทั่วเอาเวรีเอาลูกยาระมูบูทั่วเลยเวรีสุดาไอ้เนี่ยเนี่ยเราทั่วเดือนหาทั่วเดือนเวรีหากะเวรีหาเวรีฮัตโมลา ทั้งเดียร์ทั้งเดียร์วันนี้เลยก็วันนั้นไปดูดูไปยัดดึงขาราวซีดึงขาราใส่ยัดดึงขาราชีนี่เลยเทมาแต่ดึงขาราตบอดีนี่ดัดดัดดาริอาร์สัลลูเปลูเบียวรบเอาบาบีเบียวเอ็นนี่เลยเด็กก็ชูดันแต่ดีจ้าลูกชูเสียไม่รู้ตัวลูกแต่ดีจ้าอ่อนท้าเสียเลยไม่รู้แต่ชูใจโน้ตมีอุปกรณ์ด่าโดยยินเจ้าโดนบ้านเราชีโน้ตมีอุปกรณ์ขอดมุลา อันนั้นบ้านนั้นบ้านนั้นก็มาทำอันนั้นบ้านนั้นตัดดิก็มาทำอันนั้นบ้านนั้นนู้ดิก็มาทำกูป้อมยาเลยบอกว่าเว้นให้ฮาเลยเว้นให้มาไปทวดให้ฮาเลยทวดนี่มาไปไอ้ระโลกอายุตะคุลงจีเลยโลกอายุมาเลยเว้นให้ดูเลยเว้นให้มาทวดได้ดูเลยทวดนี่มาสูดได้ตบผมอยู่ไปพี่นี่จ้าล่ะนี่อ่ะแค่ไหนเว้นแล้วมาจิ้มน้ำพี่มาละแค่ไหนอ่ะทวดตัวเรามาจิ้มน้ำพี่มาละ เขาเลยเว้นเลยตัวอีเวลก็อายาตู้เจ้าเนี่ยตู้จูตู้เจ้าเนี่ยตู้จูทั้งเลยเว้นเลยที่พี่น้ำมูบุล่ะเอร่าเนี่ยเป็นแต่บิดกูอ่ะเขยจีเขยมจีรามีพี่จีนี่ด่าละเขยมจีรามีพี่จีนี่ด่าละโลบะพี่ยิ่งกิริดาเขยมจีโดดาพี่ยิ่งกิริดาเขยมจีโมหะพี่ยิ่งกิริดาเขยมจีงาชูในเนี่ยมันในเนี่ยมานาพี่ยิ่งกิริดาเขยมจี ดังนั้นจะเราเชื่อมีจีไม่นอนมาดูขยันวิญญาณโตไปขยันวิญญาณไปกงขันยิ่งเบียดซีจีกงขันยิ่งเบียดซีจีกงขันยิ่งเบียดซีจีไม่เอ็ดอันนี้ก็ตีเลยตีเอรีตีเนี่ยสุดเลยปารมีเลยดังนั้นตีเลยสักในขมันเป็นยังวิริยนะเป็นสมาคันนี้เดชะมริตานะไม่ดูเบคดีดีดัตตาสุดเลยปีนี้ปารมีเลยจะนิบอย่างโอ้ชูกันยังชูเลยสิตู้เล่าตู้เล่าในจาราไปลูก ติงคารุเบขันยาอุเบขันยาอุเบขันปารมีที่บ่ายเปล่าก้องไหลมรู้อันนั้นบ้านก็มาทางอาทุกเดือนสุดาเบ็ดด้วยอาทุกดาวเบ็ดจูงาอาทุกดาวสุดาโกเสกเทมามาก้องเนี่ยเคยได้จีบุอันนั้นบ้านก็มาทางจงนั้นจงนี้มาล้อบารีเคยได้มิชิโร่โดดาเคยได้มิชิโร่บุโมหะเคยได้ มาชีโร่กูเจ้าเนี่ยอายุเนี่ยเจ้าเนี่ยใครมาเจ้าเนี่ยอายุจะอุ้มผิวบีโร่กูสิกะไม่สาดเดียร์อายุนี่ตัวมันติการะมาชีอุ้มผิวโร่เพื่อชิมกิริดาเขยอุทุ่มดวงลีเอ็ดลูมิโอลีเนี่ยกูนี่ตัวเองกิริดาเขยดีจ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 ีตัวเองกูตัวบารมีเขยดีดูดูลาเร่กิริกูกิริดาเขยดีจีตัวเองเจ้าเนี่ยสูนัยอากูตัวบลูพี่มันอุ้มดีโร่ บารมีเขยดีตะกุมันตูลาเกยจงนั่งกุดูพิเดสูนั่งกุดูพิเดพิวดมียังกุดูพิเดพิวดมียังกุดูพิเดสิกุดมียังกุดูพิเดเอ็ดอะไรไปกุดูพิเดสุดาที่กันจารอกุดูกุลูกดามหูดูบูสุเรชินียักดวาร์เรปุถุอันลูกดวาร์เรกุสูจังทาร์เดบารมีเด็กขันลีเรียลูกดวาร์กุสูจังทาร์เดตั้มันเดียกันลูกดวาร์ ตั้งมาติญาริอาเก่าเย็นตั้งมาตัดดีพิจารณาเรย้อนนี่ตัวมันติการะก็เลิกเลิกตัวละตั้งมาติญาริอาเก่าเย็นตั้งมาตัดดีพิจารณาเรย้อนนี่ตัวมันติการะก็เลิกเลิกตัวละทำไมเดี๋ยวอันทุกเดือนสวบาลุงเนี่ยนะน้องตัวเจ้าไหนเจ้าไหนมากิริตาเทมจีดารีมาลุงเนี่ยรอยังอาศัยเงินเนี่ยอะไรบาลุงเปล่าเลยเพย์เปล่าเลยดอกเชย์เปล่าเลยดอกฮบล่ะเพย์เปล่าเลยดอกเชย์เปล่าเลยดอก ยังอาศัยเงินเลยบ่เลยชีวันนี้เราได้ไม่ใช่จะวันนี้หรอก
ဟိုကဘာလို့ပြောတယ်ဟိုကငါရှင်လာအောင်ရေတော့ချိုးလိုက်အောင်ပြီးရင်ပြန်လာမန္လာပါဘုရားပြီးကြတော့ဒါလေးအမြဲတမ်း32ခုဒါသကမ္မထံကိုတရဆေတကုတ္တပါရမီအခဲတွေတိုးတာလေတမ္မသင်ညာတွေတိုးတာလေအမတ်သင်ညာတွေကောင်းအောင်လုပ်တာလေညွှတ်ဆိုတာနောက်ပြီးတော့ခရယာဝရဒါနှလုံးသွင်းဆိုတော့ဒါလေးပဲပါလေကုတ္တပါရမီအခဲတွေအမှန်တရားတွေကိုညွှတ်ဆိုပွားများနှလုံးသွင်းရင်းနဲ့ပဲတမ္မသင်ညာတွေအားကောင်းလာ ဣလိဘာဝနာတရားတော်ကိုပညာရအမြင်ဖြင့်ရှုမြင်ခြင်းရှုမြင်ခြင်းဆိုတော့ပညာရအမြင်ဖြင့်ရှုမြင်ခြင်းဆိုတော့ဘယ်ဆုံးနိုင်တော့မှာလဲဘာပဲပြောပြောကိုတိတဲ့ကိုကြားမှုတဲ့ကိုရထားတဲ့အဆုံးအမကတစ်ခုကိုထက်ခါတက်ခါနှလုံးတွင်တရဆယ်လို့တော့လကောင်းနှလုံးတွင်းလို့တော့လကောင်းဘာပဲပြောပြောတမ်းမှန်တင်ညာတွေဖြည့်ပြီးတော့မိစ္ဆာတင်ညာတွေကင်းပြောက်ယောနိသောမနတိကာရတွေဖြည့်ပြီးတော့အာယောနိသောမနတိကာ
ဒီနေ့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 ဒ
Okay, along with me, to build her that good to the Amya, we like Chayang. Along, Chacha, the Mia, Amya, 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 Yura, Muja, Bagonda, Dadu, Dadu, Dadu. Along, Chacha, the Mia, Amya, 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 Yura, Muja, Bagonda, Dadu. Dadu, dadu. Along, cha cha da mia, a mia, a mia, a mia. Yura muja bagondo. Dadu, dadu, dadu.